ကချင်ပြည်နယ်အတွင်းကစစ်ဘေးရှောင်တချို့ကိုအစိုးရရဲ့အစီအစဉ်နဲ့နေရက်ကိုပြန်ပို့နေကြပါပြီ။ပြီးခဲ့တဲ့လကပထမအတုပ်အနေနဲ့အိမ်တော်စု18စုနဲ့ဒီမတ်လဇန်းထဲမှာပဲဒုတိယအတုပ်အနေနဲ့အိမ်တော်စု29စုကိုနမ်ဆန်ရန်ဒေတာကိုပြန်ပို့ခဲ့ပါတယ်။ဒါကတော့ပထမအတုပ်ကိုပြန်ပို့တဲ့မြင်ကွင်းတချို့ပဲဖြစ်ပါတယ်။19စုကတော့စနေပြီပေါ့ဗျာ။19စုဒီအခြေချသွားတဲ့အဆင့်ထိဖြစ်အောင်ကျွန်တော်ဒီနေ့အခမ်းအနားတရက်ထဲတွေမဟုတ်ဘဲနဲ့သူတို့ရဲ့လိုအပ်ချက်ကိုလည်းကျွန်တော်တို့အမြဲဆောင်ကြည့်နေမှာဖြစ်ပါတယ်။လိုအပ်ချက်ကိုကျွန်တော်ကျမ်းမာရေးရလိုသလား၊ပညာရေးလိုနေသလား၊စားသောက်ရေးမှာလိုသလား၊နေထိုင်ရေးမှာလိုသလား၊လိုတဲ့ဟာတွေအားလုံးကိုလည်းကျွန်တော်တို့ကအကူအညီဖြည့်ရှင်းဖို့အတွက်ကျွန်တော်တက်မတော်အသိရှိပါတယ်။ဒုက္ခသည်တွေအတွက်အစိုးရဌာနဆိုင်ရာတွေနဲ့တက်မတော်ကနေရရင်ပြန်လည်နေထိုင်နိုင်ရေးအဖက်ဖက်ကကူညီခဲ့ကြပေမဲ့သူတို့အတွက်တော့စိန်ခေါ်မှုတွေအခက်အခဲတွေကအများကြီးရှိနေတယ်လို့ဒုက္ခသည်တွေကပြောပါတယ်။ပတ်ဝန်းကျင်အကုန်လုံးကိုကျွန်တော်တို့တက်မတော်ကတော့သူတို့တက်မတဲ့လုံခဲ့တဲ့နှစ်ပတ်သုံးပတ်ကနေစပြီးဒီမိုင်းချင်းရည်တွေဆောင်ပေးတာရှိခဲ့ပါတယ်။လမ်းဆန်ရံကြေးရွာကဒေသခံတွေဟာ2011ခုနှစ်မှာတိုက်ပွဲဖြစ်ပွားလာတာကြောင့်အားလုံးကနေရက်ကနေစွန့်ခွာထွက်ပြေးခဲ့ရတာပါ။တိုက်ပွဲမဖြစ်ခင်မှာတော့အင်ဂျီ2000ခန့်ရှိတဲ့ကြေးရွာကြီးတစ်ခုပဲဖြစ်ပါတယ်။အခုလိုမျိုးနေရရင်ကိုပြန်လည်နေထိုင်ရတာပြောပေမဲ့တိုက်ပွဲတွေလုံးဝရပ်သွားတာမျိုးကချင်လွတ်လပ်ရေးတပ်မတော် KIA နဲ့မြန်မာတပ်မတော်တို့အကြားဒီနေ့အချိန်ထိအပြစ်ခတ်ရဲစဲရေးလက်မှတ်မရေးထိုးနိုင်သေးတဲ့အတွက်စိုးရိမ်ကြောက်ကြမှုတွေကတော့အများကြီးရှိနေသေးပဲလို့နေရပြန်တဲ့စစ်ဘေးရှောင်ပြည်သူတွေကပြောပါတယ်။နမ်ဆန်ရန်ကြေးရွာဟာမြစ်ချနာဗမော်ကာလမကြီးပေါ်မှာတည်ရှိပြီးကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့ဗဟိုဌာနချုပ်လိုက်စာနဲ့လည်းအနီးလေးမှာဖြစ်ပါတယ်။တိုက်ပွဲနေမည်ဆိုလည်းမမှားပါဘူး။တိုက်ပွဲတွေအချိန်မရွေးပြန်ဖြစ်လာနိုင်လို့တိုက်ပွဲကာလအတွင်းကမြင်းမြုံမိုင်းပြဿနာတွေလည်းရှိနေတဲ့အတွက်စိုးရိမ်မှုတွေကမြင့်တက်နေတယ်လို့ပြောကြပါဗျ။ဒီလိုစိန်ခေါ်မှုတွေအများကြီးရှိနေတဲ့ကြားကသူတို့တွေအိမ်ပြန်ချင်ရတဲ့အဓိကအကြောင်းရင်းကတော့မြင်းလွတ်မြေလတ်နဲ့မြေရိုင်းများစီမံခန့်ခွဲရေးဥပဒေအရသူတို့တွေရဲ့မြေတွေခြံတွေယာတွေဆုံးရှုံးရမှာကိုကြောက်တဲ့အတွက်လို့ဆိုကြပါဗျ။အခုလိုမျိုးနေရက်ကိုပြန်လည်နေထိုင်တဲ့လူတွေရှိနေပေမဲ့အများစုကတော့မပြန်ပဲဒုက္ခသည်စခန်းတွေမှာဆက်လက်နေထိုင်နေကြပါတယ်။အရင်ပြန်သွားတဲ့လူတွေရဲ့အခြေအနေကိုစောင့်ကြည့်နေကြတာလို့ဆိုပါတယ်။သူတို့တွေကလည်းသူတို့ရဲ့မြေယာတွေဆုံးရှုံးမှာကိုစိုးရိမ်နေကြတာပါ။နမ်ဆန်ရန်ကဒေသခံတွေအခုလိုနေရက်ပြန်တဲ့အခြေအနေကိုစောင့်ကြည့်ပြီးမှနေရက်ပြန်ဖို့ပြင်ဆင်နေကြတဲ့တခြားစစ်ရှောင်တွေလည်းအများပြားရှိနေပါတယ်။ပြန်ချင်တဲ့အကြောင်းကြောင့်ကျွန်တော်တို့အခုဒီပြည်ဥပဒေကြောင့်ပေါ့နော်အဲဒီအကြောင်းအများဆုံးဒီအကြောင်းပါပဲဒီအကြောင်းဒီပုံစံပြပေါ့နော်အဲဒီမရှိတဲ့လူပြီးတော့တို့တို့ကြောင့်မင်းတို့မင်းရိုင်းပေါ့နော်ဒီဥပဒေတို့တော့ထုတ်လာပြီဆိုတော့ကျွန်တော်တို့လည်းဆိုရင်ပေါ့နော်အဲကျွန်တော်တို့တောင်ပေါ်ဒေသမှာဆိုလို့ရှိရင်အရင်တုန်းကနေအဲဘယ်သူမှဒီပုံစံတေးပုံစံခုနှစ်ကိုကျွန်တော်တို့ဘယ်သူမှမလှုပ်ကြဘူးပေါ့နော်နားလည်းမလီကြဘူးပေါ့အဲကြောင့်ပေါ့အခုကြတော့တို့ဒီအစိုးရအနေကြတော့ဒီဟာကိုတာကြီးပေါ့နော်ပြောလာတဲ့အချိန်ကျတော့ကျွန်တော်တို့လည်းဆိုရင်ပေါ့တို့ကဒီကုမ္ပဏီတွေပေါ့နော်ကုမ္ပဏီတွေဝင်လာပြီးတော့အဲမျိုးပဲပြီးတော့တို့ကြတော့ဒီပုံစံတက်မရှိတဲ့လူပေါ့နော်ပုံစံကုမရှိတဲ့လူတက်မရှိတဲ့လူကိုတို့ကြောင့်ဒီအစိုးရဘက်ကနေပေါ့နော်ဒီတရုတ်တွေကိုရောင်းပေးတဲ့ဟာမျိုးပေါ့နော်လုတ်ခိုင်းတဲ့ဟာမျိုးပေါ့အဲမျိုးတွေကိုကျွန်တော်ကကြောက်နေတာပေါ့ရှမ်းပြည်နယ်မြောက်ပိုင်းနမ်ခမ်းမြို့ကပန်လုံ KBC စစ်ဆောင်စခန်းကစစ်ဘေးရှောင်တွေကလည်းမြေလွမြေလက်မြေရိုင်းဥပဒေအပြင်ဒေသတွင်းမှာလှုပ်ဆောင်မဲ့ရထားလမ်းနဲ့ကားလမ်းဖောက်လို့မဲ့အစီအစဉ်တွေကြောင့်နေရက်ကိုပြန်ချင်နေကြပြီလို့ဆိုပါတယ်အခုကျကျွန်တော်တို့ကြားနေရကြဒါကြတော့ကျွန်တော်တို့ဟိုဘက်မှာကြတော့ဒီဟာမြစ်ထားလမ်းပေါ့နော်မြစ်ထားလမ်းဖောက်ပြီဆိုရမှာလေကျွန်တော်ကြားနေရပေါ့ဒီဟာကြဒီမြစ်ထားလမ်းဖောက်လိုက်ပြီဆိုတာနဲ့ဒီမြစ်ထားလမ်းရဲ့ပပတ်လေးကြောင့်ပေးတထောင်လာအဲ့တို့ကအကုန်လုံးရွှေ့ပေးရမယ်ဆိုတဲ့ဟာတွေလည်းတွင်ကကြားနေရပေါ့အဲ့ကြောင့်မို့ဒီမြစ်ထားလမ်းကြတော့ကျွန်တော်တို့ဘက်မှာကြလာမလားပေါ့နော်ကျွန်တော်တို့ IDP တွေရဲ့မိနေရာတွေမှာကြလာမလားပေါ့တန်လုံးစစ်ဆောင်စခန်းမှာတော့နမ်ခမ်းမြို့နယ်အတွင်းကကတော့ကောင်ရန်ဟူဂျန်ကာ
တင်ငါနဲ့မော်ဆွေစတဲ့ကြေးရွာ၅ရွာကစစ်ဘေးရှောင်း943ယောက်တို့နေထိုင်ပြီးကြေးရွာ၂ရွာဖြစ်တဲ့ကတော့ကောင်နဲ့ရန်ဟူးကြေးရွာကဒေသခံတွေကတော့ဧပြီလအတွင်းနေရပြန်နိုင်ရေးအစိုးရတာဝန်ရှိသူတွေစီကိုအကူအညီတောင်းခံသွားမယ်လို့ပြောပါတယ်။ကျွန်တော်တို့အခုပြန်ဖို့ကြတော့ကျွန်တော်၅ရွာရှိတဲ့၅ရွာရှိတာနဲ့အခုတည်ချတာတော့ဒီနေရွာပေါ်တော့ဒီနေရွာကိုပူပြီးမှစင်စားပါပေါ့နော်ဒီနေရာကျတော့ကျွန်တော်တို့ပြန်ဖြစ်အောင်ပြန်မီဆိုပြီးမှကျတော့ကျွန်တော်တို့ဒီမှာဝိုင်းပြီးမှဆွေးနေပါခုဟိုဒီဟာပြန်ဖို့ကျတော့ကျွန်တော်တို့စစ်စစ်နေတာကျတော့အခုအစိုးရကိုလည်းပြောမှာပေါ့နော်အစိုးရကိုလည်းပြောသွားမယ်ပြီးတော့ဒီ NGO အဖွဲ့အစည်းတွေကိုလည်းကျွန်တော်တို့ပြောသွားမယ်စစ်ဘေးရှောင်ပြည်သူတွေအနေနဲ့2018ခုနှစ်စက်တင်ဘာလ17ရက်နေ့ကပြဋ္ဌာန်းလိုက်တဲ့မြေလွတ်မြေလက်မြေရိုင်းစီမံခန့်ခွဲရေးဥပဒေနဲ့ပတ်သက်ပြီးတော့နားမလည်ကြပါဘူး။မြေလွတ်မြေလက်ဆိုတာကတော့အရင်တုန်းကစိုက်ပျိုးလုပ်ကင်လာခဲ့ပြီးအကြောင်းမျိုးမျိုးကြောင့်ဆွတ်လွတ်ထားတဲ့စိုက်ပျိုးရေးသို့မဟုတ်မွေးမြူရေးလုပ်ငန်းလုပ်ကင်နိုင်တဲ့မြေနဲ့နိုင်ငံတော်ကတည်တံ့ရထားသတ်မှတ်တဲ့မြေတွေကိုဆိုလိုတာဖြစ်ပါတယ်။မြေရိုင်းဆိုတာကတော့တစ်ပင်ဝါပင်တွေချုံရွယ်တွေပေါရောက်တာပဲဖြစ်ဖြစ်ဘာမှမရှိတာပဲဖြစ်ဖြစ်တစ်ချိန်တစ်ခါမှစိုက်ပျိုးလုပ်ကင်ခြင်းမရှိသေးတဲ့မြေရိုင်းနဲ့တစ်တော်မြေရိုင်းတွေကိုခေါ်တာဖြစ်ပါတယ်မြေလွတ်မြေလက်မြေရိုင်းဥပဒေပုံမှန်30ကကြီမှာတည်ဆဲဥပဒေစည်းမျဉ်းတွေနဲ့အညီတောင်ရလုပ်ပိုင်ခွင့်ပေးအပ်ထားတဲ့မြေတွေဒေသခံတိုင်းသားတွေရဲ့ရိုးရရင်ကျေးမှုဓလေ့ထုံနှံ့စင်လာအရသတ်မှတ်ထားတဲ့မြေတွေအများပြည်သူနဲ့တိုင်းသားတွေရဲ့ဘာသာရေးလူမှုရေးပညာရေးကျန်းမာရေးနဲ့လမ်းမဆက်သွယ်ရေးတို့အတွက်လက်ရှိအသုံးပြုနေတဲ့မြေတွေကိုတော့မြေလွတ်မြေလက်မြေရိုင်းအနေနဲ့မသတ်မှတ်ဘူးဆိုပြီးတော့ပြဋ္ဌာန်းထားပါတယ်။ပုံမှန်20နှစ်ခန့်ခွဲအရဒီဥပဒေကိုပြဋ္ဌာန်းပြီးတဲ့နောက်6လအတွင်းမှာသတ်မှတ်ချက်တွေနဲ့အညီမှတ်ပုံတင်ဖို့ပြဋ္ဌာန်းထားပါတယ်။လူမျိုးစုံကတကယ်စွန်ဒီကေအိုဘက်မှနေတဲ့လူတွေကတူတူစီမမပေါ်တင်တော့တင်လို့ရမလားဘောနော်မတင်တင်တဲ့လူရအန်လေတချို့ကမရဘူးလေအခုကစိပြေဒုက္ခတွေတွေမပေါ်တင်မရှိတဲ့လူတွေအများကြီးပဲနော်တူတော့မပေါ်တင်လုပ်ပေးမယ်ဆိုရင်အဲငကူဒီလူမျိုးစိမဖြစ်ခင်ကလည်းကောင်းကောင်းမွန်မွန်မလုပ်ပေးဘူးအဲနန်းဆန်ရကျမတို့ဆိုစန်းနန်းဆန်ရဥစုပဲလေသူတို့ကောင်းကောင်းမွန်မွန်မလုပ်ပေးဘူးအင်ထောင်စုလုပ်ပေးမယ်ဆိုရင်လည်းတွားတင်ထားတော့ဘလောက်ကြာအခုအထိလည်းအင်ထောင်စုလည်းမရဘူးအဲ့လိုမျိုးလုပ်ထားတာလေသူတို့ကအစိုးရဆိုတာတကယ်ဆိုမပေါင်တင်မရတဲ့လူကဘယ်လိုမျိုးမေဂရန်ဒီတွားလို့မလဲဘယ်လိုမျိုးအရမလဲပေါ့နော်အဲကြောင့်မို့အကုန်လုံးအတက်ပေါ့နော်မရတဲ့လူတွေရောရတဲ့လူတွေရောဒီအစီပြဒုက္ခတည်းမြေအမြေရအကုန်လုံးကိုအကုန်လုံးကောင်းကောင်းမွန်မွန်ပြန်ရဖို့ဆရာတို့လည်းကိုညီနိုင်ကိုညီပေးပါလို့အမကာလအတွင်းဥပဒေအရလာရောက်မလျှောက်ထားတာပဲဖြစ်ဖြစ်အစိုးရကခွင့်ပြုဖို့မသင့်တဲ့အတွက်ဖယ်ရှားခိုင်းတာကိုမဖယ်ပေးရင်ပဲဖြစ်ဖြစ်ထောင်ဒဏ်နှစ်နှစ်တမ်းမှမဟုတ်ငွေရန်၅သိန်းကြက်ခံရမှာဖြစ်ပြီးတော့ညီလဲသိမ်းယူမယ်ဆိုတဲ့ပြစ်ဒဏ်ကိုဥပဒေထဲမှာဖော်ပြထားပါတယ်ပြီးတော့ခုဟိုဒေတာမှာဆိုလို့ရှိရင်ဘယ်လိုဖြစ်လာလဲဆိုတော့အခုကကျမတို့မြေနေရာတွေကိုပေါ့နော်ဒီမြေနေရာတွေကတချို့ကပုံစံခုနှစ်လောက်ထားတာရှိတယ်တချို့ကမလောက်ထားတာတွေလည်းရှိတယ်အဲခုမြေနေရာကိုကိုကပြန်ချင်တယ်ပေါ့နော်ခုနေရာကိုအတိကခုမြေနေရာရှုံးရှုံးမှလည်းကိုကြောက်ဆုံးပဲပေါ့နော်ကျမတို့ကမြေနေရာကြောက်ရှုံးဆုံးမှကြောက်လို့တာကျမတို့ကအတိကပြန်ချင်တယ်ပေါ့နော်အဲဒါကြောင့်ပြီးတော့ဒီမှာနေတယ်ဆိုတော့ကိုကကိုလေလည်းမလှုပ်စားလှုပ်စားလို့မရညာလည်းလှုပ်စားလို့မရတဲ့အခါကျတော့ဒီမှာနေလို့ရှိရင်အဲပုံပြီးမှအခက်အခဲဖြစ်လာတာပေါ့နော်ကျွန်မအဲ့ဒါကြောင့်ကျွန်မတို့ကပုံပြီးမှပြန်ချင်တယ်ပါစစ်ပေးဆောင်တွေအတွက်ကတော့ဥပဒေအရရှောက်ထားဖို့ပေးထားတဲ့အချိန်6လဆိုတာမလုံလောက်ဘူးလို့ဆိုကြပါတယ်ဒုက္ခတွေတွေကအခု10နှစ်ရှိပြီလေနော်ဆရာဒီကာလန်တစ်လျှောက်လုံးဆိုတော့ဟိုကားရဲ့ရန်အပတီကယူဝတီကအကုန်လုံးပြစ်ထားပြီနော်အကုန်လုံးကယူဝတီပြစ်ထားတဲ့အချိန်နဲ့သူတို့ကအခုမြေလွမြေရိုင်းဆိုပြီးတင်းချင်တာအဲလာနေဆိုရင်လေကျမတို့ကစိတ်တက်စိတ်တက်နေတော့ဘယ်လိုလာနေမလဲကွာလုံချုံရေးမရှိဘူးအဲခိုင်မြဲတဲ့ညင်းချမ်းရေးလည်းမရဘူးနော်အခုလိုဒေသအတွင်းနေမြင့်ငိမ့်တဲ့မှုမရသေးခင်မှာစစ်ဘေးဒုက္ခတွေတွေဟာကိုယ့်ရဲ့ဒေတာကိုယ့်ရဲ့အိုးအိမ်ချမ်းမြေလေယာရီကိုစွန့်ခွာပြီးတော့ဒုက္ခသည်စခန်းတွေမှာနေထိုင်နေကြရတာဖြစ်ပါတယ်
Now so Nemi isn't dying now, ma. Say Tanleta, Niep, and Epusura, Mapina, ma. Oo. Did that dream my shin limbo? The hourly so mobo. Nemi lojo mo, Lemon set to ye common po, salary, a bien di mea, urine, but that day, a deep in our people, and lo adelo, doca de regap, your body. Through Niep and Etima, type worry, Pianpia lama gule, Sibishan regap, so ye need a barry. Pujado yuwa de go a kong nung to do a ting chin da. Mye lu mye yan su bi, eda ga di di abu la. Elu miu su yin, du lu ga di ge su yin di bu ma bi ma shi de lu miu da gu kwe cha di lu lu. Du lu ga di ge bu ma lu miu ne, di cha lu miu da yin da lu miu gu kwe cha de bong zang ni. Tui la de lu, elu miu le yu sa de lu, du lu lu de bong zang ga. No, a su ya a si mo ho bu, di ge su yin di ra si ma ne su ya. So in the Akong Long over the Lum Chung Bima, Kong Kong Momona, and Lumu near Tayama. Akuga tata to look at the Lumu look that goes to Maduga, the gay dia ubdiga, the two tota that dia ubdiga, Matia Wulu Tina. Ejamo di me lu me and so de haga, the gay a good nin chaye ya be so in a good pita de nea de me in me ya de Akong Long over Yachina. Aku tu kat dia dia agung long, buat bantuan cina. Tuju milik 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 pizza cina buat na. China regaro, nampak sesuatu ni sedang malas sedang ni gap jatuh lagi. Milik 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 si makan gaya ubre go, piatan bebo tangsu ni jahbar. Kecil ni ni, sampai ni mahu bayar sebesar bidu regal. Nampak sesuatu ni semua pemi, si papa bibir leca grega, yoya dili tangan milik si makan gaya murni ni. Jema ucap lagi sahaja lare, miyari pizza, sesiang ni sungguh kaya miyari ha, milu milu miyari yang mahukan. Asalnya ni nih dari gua bila kagwe bebo lu aja, nanti sesiaku nih nuan balarunga topian tangsu cabare. Mungkin di dasi minyak, jodang terbawat yang zadari gua terdor miyari apa tematen. Asalnya by nemiyari apa tematen gua gua pulau pune, gua miyari nih tercah lengan senyuga mabau dencen. Lopankwen atong cha kwen nwe shao cha mure gule, apiwa ka gwe bepo dangso cha baare. Di miya ure ha tahinare ye dhali chongdan, miya paisan atong cha siman kan gwe mugo, atima mapiu jena maga. Tani tahinare go yazwe taare apie trombo jen, Federal Democracy ne le kanyi mumishi bulo su cha baare. Federal Cinema suen no miya paisan kwen ha didakhan tahinare ye dhali chongzan ne nyi, songpia kwen shiya me kwen ye dhku pia baare. Aku pihpih mah China tida kanwe sebe shaw niyare kisah yo niyare drat suyi buban niyare riyo ha Federal Snego account mpo niyare jang pihpare. Amyuda yinja se yego tigai se yongda maka piru yinja ye tigai se de miya pihta nare amyaji salat pihla naidalo niyare sunkwa trapi ten shaw niyare sebe shaw niyare mi niyare pihle pangsan kunwe go songshong se nai nelo chao pihan niyja raba. Aku piatan cara ni lu ni lene ni yang si makan kue mu ubre go mianzon piatan bi. China bidu repawen Yesu nai me. China raya negosi bida piatan. Dalam China ni yang si makan kue mu ne. Atung cahmu re atima piure. Ni yang atung cahmu saya sompiat cedri ma boh cokai mungkin he. Fadran ni yang ubre titiya Yesu bo tangsu neja barai. Aku lalu zamaro sebenar bidu rega teruye pansai mure songsong mago soye neja dulu. Jepan male lelong jongjong ne kongtai kasihi niye ko amian pansai neja bilu piasu neja barisun. Education cuma di tangbo tu aga kongnung sita di bina. Alumiu jadu jodoh ga. Jua ma piame sune jodoh main di tangtara. Alumiu mesibu degemia. 开门的，您产业也为顺着赚钱了，我想。